ဆိုတာကဒီရေတော်မူအလေးအမြတ်ပြုတယ်ဆိုတဲ့အိဗယ်ကိုပြနေတယ်ဒီလိုပဲတန်တမန်တွေလည်းဒီပြည်သူတွေရဲ့သွေးနဲ့ရေးခဲ့တဲ့သမိုင်းကိုအတိမတ်ပြုတယ်လို့အိဗယ်ရပါတယ်ကျွန်တော်တို့ဒီလိုနားလည်ပါ34နှစ်တိုင်ခဲ့ပါအဲ့ဒီ34နှစ်ဆိုတဲ့မိုင်းတိုင်းကိုရောက်လာတာဒီနေ့ဒီပြည်သူတွေရွရွချုံချုံတွန်းလှန်တော့မှာခုခံတော့မှာချစ်တတ်နေတော့မှာဒါတနည်းအားဖြင့်ပြောရရင်ဘာကိုရည်ညွှန်းလဲဆိုတော့ကျွန်တော်တို့ပြည်သူတွေအနေနဲ့ဒီဒီမိုကရေစီပေါ်မှာဘလောက်ညံ့လို့လဲဆွေးတန်တယ်ယုံကြည်ညှော်လင့်တယ်ဆိုတာကိုပြနေတာဒီလောက်တောင်ယုံကြည်ရဲ့သားနဲ့ဆွေးတန်ရဲ့သားနဲ့ဘာလို့ကျွန်တော်တို့ပန်းပုံနေသေးလဲအဖြေရှာတဲ့အခါမှာအဓိကအချက်နှစ်ချက်ကိုပြပါတယ်ဘာလဲဆိုတော့ပထမတစ်ချက်ကဒီမိုကရေစီကိုစန့်ကျင်တဲ့အာဏာရှင်တွေကတရီဒီမိုကရေစီကိုအချိန်မရေနှောက်ရှက်ချက်စီးနိုင်တယ်ဆိုတော့အခြေအနေတစုံတရာကိုသူတို့ရထားပါအဲ့ဒါနဲ့တွဲလျက်ဒုတိယအချက်ကိုကြည့်ကြရအောင်တော့ကမ္ဘာမှာအာဏာရှင်ဆိုတာကလက်တဆုပ်စာပဲရှိတာပါဒါပေမဲ့ဒီလက်တဆုပ်စာကတော့ကြောချင်းကပ်ပြီးတော့စီးလုံးနေပါတယ်ဒီမိုကရေစီအတိုင်းအတိုင်းကြီးမှာတော့အလန်းကျဲပြီးတော့အလေလက်နေတော့မှာပဲလက်တွေ့မပါတဲ့စကလုံးများနှုတ်ကြိရနေပဲတပြားကအကြောင်းထက်နေတော့ဒါတွေအလုံးဟာအာဏာရှင်ကိုရှင်တန်ခွင့်ဟိုကြဆိုးမှုပြင်းနေပြီးသလိုဖြစ်နေတယ်ဆိုတာကိုသိလျက်နဲ့အရေးမယူနိုင်သေးဘူးဆိုတာကတော့ကဘာကြီးအတွက်တော့အစိမ်မတော့ကြဒီနေ့ကဘာကြီးမှာဒီမိုကရေစီအတွက်မာမာထန်ထန်ရက်တီပေးနိုင်တဲ့တာဝန်ခံပေးနိုင်တဲ့ကဘာခေါင်းဆောင်တွေဝိဝဝါဝါဖြစ်နေတယ်ဒီမိုကရေစီညံ့လို့တဲ့တန်းပေါင်းများစွာတော့ပြည်သူတွေကဘာသူကဘာသားတွေတော်တော်ပုံမှုခက်ခဲကြမ်းတမ်းနေအောင်ဒီနေ့ကဘာကြီးကပြောပါတယ်ဒီမိုကရေစီနဲ့အာဏာရှင်ကြားဘာကိုရွေးမလဲဆိုတဲ့အခြေအနေကိုစိုက်နေပြီဆိုတဲ့ကဘာကြီးကိုပြောချင်ပါဟောဒီကဘာကြီးရဲ့အရှိတောင်ခါရှတနည်းအားမှာမြန်မာဆိုတဲ့နိုင်ငံကပြည်သူတွေဟာလွန်ခဲ့တဲ့နှစ်ပေါင်း34နှစ်ကလေးကဒီမိုကရေစီကိုတဆိုင်မှမဇွဲတန်တန်နဲ့ရွေးချယ်ခဲ့ကြတယ်ဆိုတာဒီအချိန်လေးလုံး34နှစ်မြောက်ကျွန်တော်မပြောချင်ပါဘူးမှတ်မှတ်ရရပြောချင်ပါခက်ဆက်ဆက်တိုက်ပွဲတိုင်းမှာပြည်သူတွေကတာဝန်ကျေခဲ့တာဆိုတာလွန်ခဲ့တဲ့34နှစ်အရှေ့ဥရောပတစ်ခွင်မှာဒီမိုကရေစီမပြောင်းလဲခင်ကလေးကမြန်မာဟာကပ္ပာကြီးရဲ့အမောင်ကျန်းအတွက်အသက်တွေဘဝတွေရင်းပြီးတော့မိမိခန္ဓာများဘဝများကိုလောင်မြိုက်ပြီးတော့ထိုးနှိမ်ပြခဲ့ပါတယ်။ဒါကိုဒီကနေ့ကမ္ဘာဒီမိုကရေစီရာဝန်ကြီးကိုအော်သတိပြီးတော့ပြောချင်ပါတယ်။မြန်မာဟာ1988ကတည်းကဒီမိုကရေစီတာထွက်ခဲ့တာပေါ့။တာထွက်ဆောခဲ့သူတွေပါ။ကမ္ဘာကြီးများစဲဇုနစ်တွေအလီလီချီပြီးကြာပြီးပေးဆက်ခဲ့တဲ့စည်းခဲ့တဲ့ပြည်သူတွေရဲ့အသက်တွေဘဝတွေပါလုံလောက်မှုတက်ပါတယ်ဆိုရင်တော့ဝါနေကြောင်းစာတွေထုတ်နေမဲ့အစာအာဏာရှင်တွေကိုလက်ရောက်နှိမ်နှင်းကြမှုလို့ပါတကားပိတ်အစည်းအဝေးတွေကျင်းပနေမဲ့အစာဘုံကျဲခံမိတိုက်ခံရတဲ့ပြည်သူတွေရဲ့အသက်အိုးအိမ်တွေကိုကူကံတာခွဲစရာကြီးအရောက်ပူကြရပါတော့မြန်မာပြည်သူတွေဟာမတရားတဆတစ်ဖက်ကစစ်အားကိုခြေစုမဲစုနဲ့ကုတ်ချစ်ပြီးတော့ကုတ်အားကိုကူကံနေကြတာပေါ့မိမိတို့ချက်မြတ်နိုးတဲ့ဖြူစင်သောအသက်ဝိမှုတွေမိမိတို့တံပိုးထားတဲ့လဲတောင်းရာတွေသာမကအဲ့ဒီလဲလုံးကိရိယာတွေနောက်ဆုံးပြမိွေဖမွေဦးစားမင်းစားနဂတ်ဒီပါမကြံချွတ်ပြီးတော့စွန့်ပြီးတော့ခုခံတော်လာနေကြတာပါပြည်သူတွေအားလုံးရဲ့ဆွေမျိုးတွေထဲမှာမိသားစုတွေစုဝင်နေတဲ့မှာတော်လိုင်းရဲ့တပ်သားတွေပါဝင်နေပါတယ်ပုံစံမျိုးစုံနဲ့ပါနေတာပါနိုင်ငံတကာရောက်နေတဲ့ပြည်သူတွေထဲမှာတော့မှအလုကျန်းတော့ရတဲ့ကျွန်တော်တို့ရဲ့ညီကိုတွေမောင်နှမတွေအောက်ခြေသိမ်းအလုပ်တွေနဲ့ဝင်းဝေရှာရှာနေရသူတွေနောက်ဆုံးအခုလောက်ရတဲ့
ကျွန်တော်တို့ပြည်သူတွေကိုယ်တိုင်သူတို့အကျွေးတွေကိုမဆက်နိုင်သေးပဲနဲ့အော်ဒီတော်လိုင်းရေးထဲမှာနိုင်ငံရေးထဲဝင်နေကြသေးပါတခြားသောလုံအားများတန်ဖိုးများနဲ့ပါဝင်နေကြသေးပါခုနပြောခဲ့သလိုမိသားစုဆိုသူဝင်နိုင်အတိုင်းဝိုင်းတိုင်းမှာတော်လိုင်းတက်သားတွေပါနေပါလမ်းတွေမှာလည်းနေစင်မပြတ်အော်ဖြစ်တွေးကြော်စာနာပြနေသေးပါမိမိရဲ့လက်ကင်ဘုံထဲမှာလက်သုံးချောင်းထောင်တဲ့ဓာတ်ပုံကိုတွေ့ရုံနဲ့ဖန်စီညင်းစဲတက်ဖြတ်ခံရတဲ့ဘဝတွေကိုကလာကြည့်ကြားလို့ပါလားအဲ့ဒါဗမာပြည်မှာတကယ်ရှိပါတယ်အဲ့ဒီလိုပဲဖက်စစ်အပြုတ်မှုကျင့်နေတဲ့စစ်တပ်စီကဒီလိုအပြုတ်မှုတွေနဲ့စစ်တပ်စီကဘာရွေးကောက်ဘက်ကိုမျောလင့်ချင်နေကြပါသလဲဖက်စစ်စနစ်ဆိုတာဖြောင်းဖြားလို့ရကောင်းပါလားအဲ့ဒီဖက်စစ်စနစ်ကိုပိုအင်အားကြီးတဲ့အင်အားနဲ့အနိုင်ယူရမှာပေါ့ဘူးလားစတဲ့ဖြင့်တခါတည်းဟာကျွန်တော်တို့မြန်မာပြည်သူတွေရဲ့မေးခွန်းတွေဖြစ်ဖြစ်ပါတယ်ဖက်စစ်စစ်တပ်ကိုအာမတန်ပေမဲ့မန်မလျှော့ပဲတိုက်ပွဲဝင်နေတဲ့မြန်မာပြည်သူတွေရဲ့မေးခွန်းမှာအိုးပြစ်အင်ပြစ်ဘဝတွေနဲ့မိသားစုကိုစွန့်ကြအကျဉ်းဆောင်တဲ့စစ်တော်ရဲ့စခန်းတွေထဲမှာနောက်တော်တဲ့တောင်တဲ့မိုးတဲ့လေတဲ့အသက်ဆုံးပြည်တိုင်ပွဲဝင်နေရတဲ့ပြည်သူတွေအားလုံးကိုစီကိုစီတားရတွေနဲ့ဒါမိသားစုတိုင်းအတိုင်းပိုင်းတိုင်းမှာရှိပါတယ်မေးကြည့်ပါစုံစမ်းကြည့်ပါပြီးတော့စဉ်းကျင်ကြည့်ပါအချင်းတော်တွေထဲမှာနိုင်ငံရေးအကျဉ်းသားတွေထောင်နဲ့တောင်းနဲ့ချီပြီးတော့ရှိနေသေးပါမေးကြည့်ပါသူတို့ဟာအသက်အန္တရာယ်ကိုပါနေရေးစဉ်ချင်းလျှောက်ခံနေရတာဒါပေမဲ့သူတို့ရရအနည်းနဲ့တိုက်ပွဲဝင်နေသေးပါဒီနေ့ခန်းနာမှာအဲ့ဒီအကျဉ်းတော်တွေစစ်ကြောရေးစကားနေတဲ့ကနိုင်ငံရေးအကျဉ်းသားများရဲဘော်များရဲ့တည်င်းစကားပါလာပါစေသူတို့တိုက်ပွဲဝင်နေကြပါတယ်သူတို့ရဲ့အသက်အန္တရာယ်တွေသူတို့ရဲ့မနှက်ဖန်တွေသူတို့ရဲ့ညှော်လင့်ချက်သူတို့ရဲ့ဉာဏ်လုံးများကိုမြင်အောင်ကြည့်ပေးကြပါတဲ့မှားလိုက်ကြပါလေလူကြီးမင်းတို့ရဲ့မိသားစုစုံလင်တဲ့ပွဲတွေတိုင်းမှာတတိယပေးပါအာရှတိုက်တနေရာကကျိုးပဲ့နာကျင်နေတဲ့မိသားစုဘဝတွေလူမစုံတဲ့တမင်ဝိုင်းအမေအိုရဲ့စုတောင်းတန်တွေဘုံကျဲခံရတဲ့စာတင်ကြောင်းတွေရဟတ်ရှင်နဲ့အတိုက်ခံရတဲ့စေပေးကမ်းတွေမြင်အောင်ကြည့်ကြပါကျွန်တော်တို့ရဲ့ရှင်လေးလုံးရေတော်ပေါ်မှာဒီမိုကရေစီကိုသူကပုံသိခါနဲ့အင်ကြီးတောင်းဆိုခဲ့ပါတယ်တိုက်ပွဲဝင်ခဲ့ပါတယ်ဒီကနေ့ရွေးဥတန်လာရောက်ရတဲ့အခါမှာတိုင်းသားတွေနဲ့အပြည့်အဝနဲ့ပြည်ပြီးတော့တိုင်းသားတွေပေါ်မှာတင်ရှိနေတဲ့ကျွေးဖြစ်တဲ့ Federal စနစ်ကိုလည်းဒီစောက်ကြရမှာပါပြည်သူတွေတိုက်မှတ်မှတ်တောင်းလာတဲ့ဒီမိုကရေစီကိုလည်းတွဲဖက်ပြီးတော့တည်ထောင်ကြရမှာပါ